တဲ့သာသနာတော်မှာမုတ်ချပြုလို့ရမယ့်ကောင်းမှုကုသိုလ်အကျဉ်းချုပ်အပြင်၃မျိုးရှိတဲ့ဒါနသီလဘာဝနာဒါနစွန့်နိုင်သမျှစွန့်ကြဲပေးကမ်းလှူဒါန်းခြင်းသီလကိုယ်နဲ့နှုတ်ပြည့်ကင်းအောင်ဆောင်စည်းထိန်းသိမ်းခြင်းဘာဝနာမိမိတဏ္ဍာ၌ဖြူစင်သောစိတ်များဖြစ်ပွားအောင်လေကျင့်ပွားများအထုတ်ခြင်းအကျယ်အားဖြင့်တော့ပုညကိရိယာဝတ္ထု10ပါးတဲ့မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်10ပါးတဲ့ပုညကောင်းမှုကိရိယာပြုလို့ရမည်ဝတ္ထုကောင်းကျိုးတို့ဤတရားကောင်းကျိုးတို့ဤတရားဖြစ်၍မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်10ပါးတဲ့ပုံညာကိရိယာဝတ္ထု10ပါးခေါ်တယ်ဒါနသီလဘာဝနာပါစာယနာဝေယဝိစ္စပဋိဒါနပတ္တနုမောဒနာဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဒါနစွန့်ကြဲပေးကမ်းလှူဒါန်းခြင်းသီလကိုယ်နဲ့နှုတ်အပြည့်ကင်းအောင်ဆောင်စည်းထိန်းသိမ်းခြင်းဘာဝနာမိမိတဏ္ဍာ၌ဖြူစင်သောစိတ်များဖြစ်ပွားအောင်လေ့ကျင့်ပွားများအားထုတ်ခြင်းအပ္ပစာယနာယူသေးတိုင်းသူကိုယူသေးခြင်းပဋိဒါနမိမိပြုသောကုသိုလ်သူတစ်ပါးအမြတ်ပေးဝေခြင်းပတ္တနုမောဒနာသူတစ်ပါးပြုသောကုသိုလ်ကိုဝမ်းမြောက်နှုမောတာဓုခေါ်ခြင်းမိမိပြုသောကုသိုလ်ကိုသူတစ်ပါးအမြတ်ပေးဝေခြင်းပတ္တနုမောဒနာသူတစ်ပါးပြုသောကုသိုလ်ကိုဝမ်းမြောက်နှုမောတာဓုခေါ်ခြင်းဓမ္မတဝနာသူတော်ကောင်းတရားနာကြားခြင်းဓမ္မဒေသနာသူတော်ကောင်းတရားဟောကြားခြင်းဒိဋ္ဌိစုကမ္မအယူဝါဒဖြောင့်မအောင်ပြုခြင်းဘယ်နှခုတော့ဟမ်ကိုဘူးမလားအဲ့တော့ဝေယဝိစ္စကျန်တယ်ဝေယဝိစ္စကုသဝေယဝိစ္စဆောင်ရွက်ခြင်းပေါ့အပ္ပစာယနာပြီးတော့ဝေယဝိစ္စပါစာယနာယူသေးတဲ့သူကိုယူသေးခြင်းဝေယဝိစ္စကုသိုလ်ဝေယဝိစ္စဆောင်ရွက်ခြင်ပဋိဒါနသူတစ်ပါးပြုသောကုသိုလ်ကိုမိမိပြုသောကုသိုလ်ကိုသူတစ်ပါးအားအမြတ်ပေးဝေခြင်းပတ္တနုမောဒနာသူတစ်ပါးကုပြုသောကုသိုလ်ကိုဝမ်းမြောက်နှုမောတာဓုခေါ်ခြင်းဓမ္မတဝနာသူတော်ကောင်းတရားနာကြခြင်းဓမ္မဒေသနာသူတော်ကောင်းတရားဟောကြခြင်းဒိဋ္ဌိစုကမ္မအယူဝါဒဖြောင့်အမှန်ပြုခြင်းစီးရလားဘယ်နှခုတော့မှတ်မိပြီမဟုတ်လားစာအုပ်ထဲလေဟုတ်တယ်မဟုတ်လားစာအုပ်ထဲမှတ်မိသွားပြီကိုင်းလိုက်စို့ကောင်းကျိုးတို့ဤတရားဖြစ်၍မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်များ
ပုံညာကရိယာဝတ္ထု7ပါးဆိုသည်မှာကောင်းကျိုးတို့ဤတရားဖြစ်၍မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်များပုံညာကရိယာဝတ္ထု7ပါးဆိုသည်မှာသောစွန့်ကြဲပေကံလှူဒါန်းခြင်းတိဒါနစွန့်ကြဲပေကံလှူဒါန်းခြင်းဆိုဒါနသီလကိုယ်နဲ့နှုတ်အပြစ်ကင်းအောင်ဆောင်စည်းထိမ့်သိမ့်ခြင်သီလကိုယ်နဲ့နှုတ်အပြစ်ကင်းအောင်ဆောင်စည်းထိမ့်သိမ့်ခြင်းမိမိတန်တာ၌ဖြူစင်သောစိတ်များဖြစ်ပွားအောင်လေ့ကျင့်ပွားများအားထုတ်ခြင်းဘာဝနာမိမိတန်တာ၌ဖြူစင်သောစိတ်များဖြစ်ပွားအောင်လေကျင့်ပွားများအားထုတ်ခြင်းသုပါစာယနာယုသေးတိုက်သူကိုယုသေးခြင်းအပစာယနာယုသေးတိုက်သူကိုယုသေးခြင်းသုဝေယဝိစ္စကုသိုလ်ဝေယဝိစ္စဆောင်ရွက်ခြင်းသို့ပဋ္ဌိဒါနမိမိပြုသောကုသိုလ်ကိုသူတစ်ပါးအားအမျှပေးဝေခြင်းပဋ္ဌိဒါနမိမိပြုသောကုသိုလ်ကိုသူတစ်ပါးအားအမျှပေးဝေခြင်း
ဒါနုမောဒနာသူတော်ဘာပြုသောကုသိုလ်ကိုဝမ်းမြောက်နုမောတာဓုခေါ်ခြင်းပဒါနုမောဒနာသူတော်ဘာပြုသောကုသိုလ်ကိုဝမ်းမြောက်နုမောတာဓုခေါ်ခြင်းဒိဋ္ဌိစုကာမအယူဝါဒဖြောင့်မှန်အောင်ပြုခြင်းဒိဋ္ဌိစုကာမအယူဝါဒဖြောင့်မှန်အောင်ပြုခြင်းဆိုစီလဓမ္မတဝနာဓမ္မဒေသနာကျမ်းဟောက်လဲနော်ဓမ္မတဝနာသူတော်ကောင်းတရားနာကြားခြင်းဓမ္မတဝနာသူတော်ကောင်းတရားနာကြားခြင်းချိုธรรมเทศนาตรอกองเตียหอจาจินธรรมเทศนาตรอกองเตียหอจาจินဒိဋ္ဌိစုကာမအယူဝါဒဖြောင့်မှအောင်ပြုခြင်းဒိဋ္ဌိစုကာမအယူဝါဒဖြောင့်မှအောင်ပြုခြင်းစေလကာယဒါဖြင့်ပြန်ဆိုyou
ါလေလားမမောသေးရင်တော့ဆိုဒီပုံညာကရိယာဝတ္ထု10ပါးရဲ့ဒီကနေ့ဘယ်နှပါးပြုတော့ဟမ်အကုန်လုံးလားသိကြရဲ့လားအဲဒါနပြုလားဘာလူတော့မမလူပဲနဲ့လှူလည်းလို့ပြောဒါနာအပဖြစ်နေလိမ့်မယ်မခင်စောမလူတော့ဒီနေ့အဲအဲအော်တရားလုံးလူမှာအောင်ညံ့နေကြတော့အေးဒီလိုဆိုရင်ရတယ်ဆယ်လုတ်တယ်တော့မနေစေနဲ့အဲအဲဟုတ်ပြီဘုန်းကြီးတို့ဝိယဝဆယောဂီတွေကျောင်းသားတွေကိုယ်ရနေညနေ6နာရီပဲမှာစံကြောင်းအောင်ဖျားဝတ်တက်ကြတာဖျားဝတ်တဲ့တရားစာရွတ်ရွတ်ပြီးတော့တရားထိုင်ကြတယ်အတရားထိုင်ပြီးတော့တရားလုံးဝေးတာကိုအဲတခါတည်းရန်လဲမရှိတော့မဝေးရအောင်ငါမရှိတာရှိတာကများပါတယ်မနေ့ကတော့မဝေးရတော့တော်ခင်စောကဒီနေ့သရာပေါက်ပြီးသူက10ရက်စာတရားလုံးပြုမလို့ဒါကြောင့်ဒါနကုသိုလ်ပြုသည်နော်သီလကတော့ပြောစရာမလိုပါဘူးကိုယ်နဲ့နှုတ်အပြစ်ကင်းအောင်ဆောင်စည်းထိမ့်သိမ့်ခြင်းဘာဝနာကိုလုပ်ကြလားဘာဝနာဆိုတာဘာတော့ဖြူစင်သောစိတ်များဖြစ်ပွားအောင်လေ့ကျင့်ပွားများအားထုတ်ခြင်းဟုတ်ကဲ့လားစိတ်မဖြူစင်မှုဆိုတာကိလေသာရှိနေလို့မဟုတ်လားဖြူစင်တယ်ဆိုတာကိလေသာငြိမ့်နေလို့ဟုတ်တယ်မဟုတ်လားဘာဝနာဆိုတာကိလေသာငြိမ့်အောင်အားထုတ်တာမဟုတ်လားအဲ့တော့ဖြူစင်သောစိတ်များဖြစ်ပွားအောင်လေ့ကျင့်ပွားများအားထုတ်ခြင်းမောနာအားထုတ်ခြင်းကြောင့်ဘာကျိုးရကိလေသာငြိမ်းဆင်းရဲငြိမ်းခြင်းအကျိုးရတာပေါ့မဟုတ်လအမသာယနာယူသေးတိုက်သူကိုယူသေးခြင်းယူသေးတိုက်သူယူသေးတဲ့အတွက်ပါကြိုးရယေဝုဒ္ဓမမသာယန္တိနရာဓမ္မတကောဝိဒါဒိဋ္ဌေဝဓမ္မေပါတန္တာသံပရာယေသတုတ်ကတိနဲ့ရေကျင်သူတို့သည်ဘုဒ္ဓေကြီးသောပုဂ္ဂိုလ်ကိုအပ္ပဆာယံတိယူသေးကြကုန်၏
တေထိုကြီးသောပုဂ္ဂိုလ်တို့ကိုအယောသေးပြုကြတော်ပုဂ္ဂိုလ်တို့သည်ဒိဋ္ဌေဝဓမ္မေယခုမျက်မှောက်ဘဝ၌လည်းပါသံသာလူအများချီးမွမ်းကြရကုန်၏သံပရာယေစတမလွန်ဘဝ၌လည်းသုတ်ကတိန်ကောင်းရာသူကတိဘဝတို့လာကြရကုန်၏တဲ့ဟောပါကျူရိယဒီဘဝမှာလည်းသူများအချီးမွမ်းခံရတယ်တဲ့ယူသေးတဲ့သူယူသေးတဲ့ယူသေးတဲ့ပုဂ္ဂိုလ်ပဲတဲ့တော်တာပဲတဲ့နောက်တမလွန်ဘဝမှာလည်းကောင်းရာသူကတိဘဝလာရရောက်ရတယ်တဲ့မြတ်စွာဘုရားတနေ့ရမှာတော့တတ်ရိုက်ဟောခဲ့တယ်လေအဘိဝါဒနာတိလိတနိသံဥဒ္ဓပစာယိနောသတ္တာရောဓမ္မဝဋ္ဌံတိအာယုဝန္နောဒုက္ခံပလံနဲ့နိသံအမြဲဝဋ္ဌပစာယိနောအသက်သိခဂုံဝါကြီးသောသူတို့ကိုအယုအသေးပြုလေရှိသောအဘိဝါဒနာတိလိတရှိခိုးဥနှိမ်လေရှိသောရှိခိုးဥနှိမ်သောအလေးအထားရှိသောပုဂ္ဂိုလ်အားသတ္တာရောဓမ္မဝဋ္ဌံတိတရားလေးပါးတိုးပွားကုန်၏အာယုအသက်ရှည်တဲ့တဲ့ဝန်သောရုပ်ဆင်းအင်္ဂါတင့်တယ်တဲ့တဲ့ဒုက္ခကိုချမ်းသာစိတ်ချမ်းသာရှည်တဲ့တဲ့ဗလံခွန်အားကြီးပွားကြီးမားတဲ့တဲ့အဲ့ဒီအကျိုးတရားလေးပါးရတယ်တဲ့အသက်ရှိခြင်းရုပ်ဆင်းအင်္ဂါတင့်နေခြင်းချမ်းသာများခြင်းခွန်အားပြည့်ဖြူခြင်းဒီအကျိုး၅ပါးဟာအပ္ပစာယနာပုညကရိယာဝတ္ထုပြုတဲ့ပုဂ္ဂိုလ်ရတာတဲ့ယူသေးတဲ့သူကိုယူသေးတာကောင်းတာလားမကောင်းတာလားကြည်ပွားချမ်းသာကြောင်းလားဆုပ်ယုပ်ဆင်းရဲကြောင်းလားဒီလိုဆိုမင်္ဂလာပေါ့ဘယ်လိုများဆိုတော့မင်္ဂလာကာရဝောစာတခုတည်းဆိုထုတ်ဆိုလို့ရှိရင်အလေးအမြတ်ပြုရခြင်းသည်လဲလို့အဲ့လိုဆိုရတယ်။နှစ်ခုသုံးခုဆိုရင်တော့၎င်း၎င်းလာရတယ်။အခုကတခုတည်းဆိုမှလားလေးခုလုံးဆိုမှလား။တခုတည်းဆိုရင်တော့လဲပေါ့။မဟုတ်လား။အဲဒါပြန်ဆို။နှုတ်อยู่ฤยอยู่ดีกูมุอเลอเมปิวาจินดีละกิปิวาจินดีแลสึกก็แลมโนกานึกก็แลอยู่ดีวสีกาอยู่ดีกูมุกูอุดมันฉันทาซองดาลွန်ทุเมติมิงคลันจีบวาฉันทาจองก้องเมตตอมิงคลาบาเวดี
ကောင်းမြတ်တဲ့အကျိုးကိုဆောင်တတ်တဲ့အတွက်ကြီးပွားချမ်းသာကြောင်းမင်္ဂလာပဲတဲ့ယူသေးတဲ့သူကိုယူသေးတာဘယ်လိုပုဂ္ဂိုလ်တွေကိုယူသေးရတာလဲယရဏသုံးပြဆရာမိပါသီလစင်ကြဲသက်ရွယ်ကြည်သူကုန်ကြည်သူဒီစင်ဖြူစိတ်ထားသူတော်များကိုစိတ်ထားယူသေးနှုတ်ယူသေး၍ယူသေးကိုမှုအလေးမြတ်ပြုခြင်းသည်လေဩတ္တမံချမ်းသာဆောင်ဒလွန်ထူးမြတ်သည်မင်္ဂလံကြီးဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါလေသည်ဖရာတရားသံဃာယရဏသုံးပါဆရာသမားမိပါအသက်သိခါကြီးတဲ့ပုဂ္ဂိုလ်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သီလသမารိပညာဂုဏ်သိခါရှိတဲ့ပုဂ္ဂိုလ်စိတ်ထားဖြူစင်ဖြောက်မတ်တဲ့သူတော်စင်များဟုတ်တယ်မဟုတ်လားအဲ့ဒါလေယူသေးတိုက်တဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကိုယူသေးပြီဆိုလို့ရှိရင်တော့အာယုဝနာဒုက္ခဗလာအသက်ရှင်ခြင်းရုပ်ဆင်းအင်္ဂါတင်းနေခြင်းဆိုင်တဲ့ကောင်းကျိုးချမ်းသာတွေရတာမဟုတ်ချမြတ်စွာဘုရားမိန့်တဲ့အတိုင်းယူသေးတိုက်သူကိုယူသေးတဲ့ပုဂ္ဂိုလ်ကိုလူအများကလည်းပဲချစ်ခင်ညချီးမွမ်းကြတယ်တမလို့မဝမှာလဲကောင်းရာဒုက္ခရီရောက်မှသိကြတယ်တဲ့ဒါဖြင့်အဲ့ဒါလို့ယူသေးတဲ့သူကိုယူသေးနိုင်အောင်ဘာလို့သလဲမိမိကိုယ်ကိုနှိမ်ချနိုင်မှုလိုတယ်ပေါ့မဟုတ်လားမိမိကိုယ်ကိုမနှိမ်ချနိုင်မှုဆိုလို့ရှိရင်ယူသေးပါမလားဒါဖြင့်မနှိမ့်ချနိုင်မင်းနဲ့ကိုယ့်ကိုယ်ကိုမန်တက်နေတဲ့သဘောတွေကဘယ်လိုအကြောင်းအရာတွေရောက်များမန်တက်နေကြတာရှိတော့ဟမ်ပြီးတော့ယာဒူးကြည့်လို့လဲမန်တက်တယ်ဟုတ်တယ်မဟုတ်လားဟိုတကယ်တယောက်လေဟိုလွန်ခဲ့တဲ့50နှစ်လောက်ကလိုင်ကူကြီးထဲမှာဘုန်းကြီးတွေပင့်ပြီးတော့ဘုန်းကြီးတွေကိုသူကဩဝါဒပေးနေတာလေကိုရောတို့တပည့်တော်ဘာမှားလို့တော့အဲ့ဒါရိုးရိုးသေးသေးပဲလျှောက်တာမကြဘူးရောက်လားအဲအဲခါလည်းပြောက်ကြီးတော့ပါအောင်ပါပါအဲ့ဒါဘုန်းကြီးသူဆူးနေတာတပည့်တော်ဘာမှားလို့တော့ဘာမှားလို့တော့ ਨੇ အဲ့ဒါဘုန်းကြီးတွေသူဆူးနေဘာကြောင့်မှန်တဲ့လားအေးအဲ့ဒါပေါ့ဒါကြောင့်မလို့ကောင်းကျိုးချမ်းသာရသွားတယ်ဟမ်ရသွားတယ်မဟုတ်လားဟမ်ဘလို့ဖြစ်သွားနောက်ဆုံးကြတော့လူမသိသူမသိတရားလေးပို့ရမလို့ဖြစ်သွားတာကြာအဲ့ဒါနဲ့နောက်ကြတော့ဘဝဇတ်သိမ့်သွားရောအဲ့ဒါယူသေးတဲ့သူကိုယူသေးလို့လားမယူသေးလို့လားမယူသေးလို့ယာဓုကုံမှန်ခမ်းပြီးတော့เนาะတတိထားเสียမကောင်းဘူးလားခဏတဖြုတ်မြင်တာလေးအဟုတ်ကြီးအောင်မေးနေဖုတ်ခနဲ့ပြုတ်ကြသွားတဲ့ခါကျပြီးရောကြဘူးကမလွယ်ဘူးလားမလွယ်ပါနဲ့ရှိတယ်မဲ့တဖုတ်ဖုတ်ပြုတ်ကြနေတာလည်းရှိတယ်မဟုတ်လားနောက်လည်းမကြခင်ပြုတ်ကြအောင်မှလည်းရှိသေးတာပဲဒါကြောင့်ယာဓုကုံသိမ့်ပညာရှိမ့်နဲ့စီစိမ့်ချွေရန်ဂုံရှိမ့်ခံ၍မောင်မှမကြွားကိုနှိမ့်ချလျက်ခြေချပစိုးမြွေစွဲကျုံနှင့်ဂျူဂျူသောနွားပမာလာသို့ပြပြစွာနေရခြင်းသည်လေ
ဩတ္တမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံជីវာချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ကိုယ်ကိုယ်ကိုနှိမ့်ချပြီးနေရတာအရသာရှိတယ်ဒီလိုမဟုတ်လားမွေများဗပင်းထောင်တဲ့အခါကျတော့လူကမရိုက်ချင်ဘူးလားရိုက်ချင်ပါဘူးအဲရိုက်ချင်တယ်ဗပင်းမထောင်မနဲ့သူဟာသူမြေကြီးမှာမြေကြီးကောင်းလေးကပ်ပြီးရှောကနေသွားတဲ့မွေကြရိုက်ချင်သေးလားနေအဲ့ဒါဘောတဘာဝပဲနိဝါတောစာယာဒုဂုံသိပညာရှိန်နှင့်စည်းစိမ်ချွေရန်ဂုံရှိန်ခံ၍မောက်မှမကြွကိုနှိမ့်ချလျက်ခြေချပစိုးမြွေဆွဲကျိုးနှင့်ကျူကျူသောနွားဗမာလာသို့ပြပြစွာနေရခြင်းသည်လေဩတ္တမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံជីវာချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဟုတ်ကဲ့လားသုသမ္မာဒါကနိဝါဒရှိရင်ဃာရဝရှိတယ်နိဝါဒမရှိရင်ဃာရဝမရှိဘူးတဲ့ဃာရဝမရှိရင်ဆိုကြဆင်ရဲကြရတဲ့ဃာရဝရှိရင်ကောင်းကျိုးချမ်းသာရသည်အပ္ပစာယနာဟုတ်ကဲ့လားနောက်ဝေယဝိစ္စဝေယဝိစ္စဆောင်ရွက်တာကတော့ဘာကုသိုလ်ရတယ်ဆိုတာပြောနေစရာလူသေးလားမလို့ပါဘူးဒီမှာဝေယဝစ္စယောဂီတွေဆိုလို့ရှိရင်အာထုတ်နေတဲ့ယောဂီတွေကအများရန်ကျေစုတင်နေတာမဟုတ်လားအေးသူတို့ကြောင့်တို့ချမ်းချမ်းသာသာနေအာထုတ်ရတယ်ဘာမှတို့မလောက်ရမကန်ရပဲနဲ့လက်ဆေးစာပြီးတာနဲ့ထသွားအမှတ်ကလေးပါလေလွတ်ပြီးတော့ဟုတ်လားအဲကျေစုတင်နေရကောင်းတယ်ကျေစုတင်ကြတယ်သိကြတယ်ဒါကြောင့်မလို့ပဲဟိုလှူကြတန်းကြတဲ့အခါကျတော့လေဝေယဝဆတွေထဲ့လှူကြတာဒီလားရှင်ကိုဘလောက်ဆွမ်းကြောင်းဝေယဝဆဘလို့အဲမိဘဝေယဝဆဘလောက်မနေ့ကလားတမန်နေ့ကလားမသိပါဘူးအလှူတစ်ခုကကြောင်းသားဝေယဝဆတောင်ပါလိုက်သေးဗျာဟုတ်တယ်အဲ့ဒီကြောင်းသားဝေယဝဆကြမ်းကြမ်းတယ်အဲ့ဒီကြောင်းသားတွေမရှိရင်ဘုန်းကြီးတို့ခြေတော်ကျိုးလက်ကျိုးပဲ။ဘာဖြစ်လို့ကာမောင်းမဲ့လူမရှိဘူး။ကာမောင်းမဲ့လူမရှိဘူး။ဒါသူတို့ရှိနေတဲ့အတွက်ပဲကိစ္စရှိဆိုချက်ချင်းထားချက်ချင်းသွားလို့ကိစ္စပြီးသွားတယ်။ဝိယဝိစ္စပဋိဒါနာကိုပြုတဲ့ကုသိုလ်ကိုသူတို့ဘာအမျှပေးဝေတယ်ဝေသလားဒီနေ့ဝေတာပေါ့ပတ္တနုမောရဏသူတို့ဘာပြုတဲ့ကုသိုလ်ကိုလည်းဝမ်းမြောက်မှုမောတာရုခေါ်တယ်ခေါ်ရဲ့လားအဲဒီနေ့ဘသူပြုတဲ့ကုသိုလ်ကိုတာရုခေါ်တော့အောင်ခက်လိုက်တာနော်အလှရှင်နေပြုတဲ့ကုသိုလ်ကိုတာရုခေါ်တာပေါ့မဟုတ်လားကဲလူရှင်နဲ့ပြုတဲ့ဒါနကုသိုလ်ကိုသာရုခေါ်တယ်။ဒေါညွမေတို့ဒေါစုစုဝင်းတို့ကိုအောင်ကြီးတို့ကိုအောင်ကြီးကဂျပန်ကနေလှမ်းပြီးတော့မွေးနေ့ကုသိုလ်ပြုတာ။ဒါနကုသိုလ်တွေကုသိုလ်ပြုရတယ်ဆိုရင်ဘယ်ကုသိုလ်ပြုပြောစရာကြီးနော်။အမှန်ပြောစရာကောင်းတာပဲ။ဒါနပြုလဲပြောစရာကောင်းတယ်၊သီလစောက်တည်လဲပြောစရာကောင်းတယ်၊ဘာဝနာတရားပေါ့။အဲ့လိုလေပြောစရာကောင်းတယ်တခြားမပြောနဲ့ဝေယဝိစ္စလောက်ရတာကိုပါပဲပြောစရာကြီး
တော့ကုသိုလ်နဲ့ပျော်ပြီဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာသေကံနှီးမှတကယ်လို့ငါတို့ဖြစ်မနေရတော့ဘူးသိရတော့မယ်လို့ဆိုရင်သူစိတ်ထဲမှာဘာတွေပေါ်လာမလဲဟာဟာကုသိုလ်တွေပဲပေါ်လာမှာပေါ့အဲ့ဒီကုသိုလ်လေတတိယရင်းနဲ့များကွယ်လွန်းသွားပြီဆိုလို့ရှိရနော်တန်းလို့တန်းလို့ဟုတ်ကဲ့လားနိယတောသံဘောဓိပရာယနောတဲ့နိယတောတန်းလို့တဲ့ဘယ်တန်းနော်အထက်လာအောက်လာဘဝပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍သလုံးစင်ဖြူထိုသည့်သူကငာမူကောင်းမှုအစွစုကိုဆေးပြူခဲ့မိရတော်ပြီဟုမိမိပြုမူတန်စင်ဖြူ၍ပြည့်မြူမနှောဤသဘောကိုတွေးတော်မိတိုင်းပီတိလှိုင်းဖြင့်ရှက်တိုင်းရည်လီချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆက်တန်သာဆက်ဝဲစိတ်လက်ကြည်သာယုတ်လန်းဖြာ၍ချမ်းသာကောင်းညူဒီရေတိုးသို့ဖွံ့ဖြိုးကြည်ကြဲပွင့်လန်းကြွယ်သည်ထဲဝဲနတ်ထံသံဘူရီမဟုတ်ဘူးလားမှန်ပါဗျာသေချာချာဖြည်းဖြည်းရွတ်ပြီးတော့စကလုံးတစ်လုံးစီရဲ့အဓိပ္ပာယ်စဉ်းစားကြည့်လေပို့ပြီးတော့အဓိပ္ပာယ်ပေါ်လို့တရားတော်ကိုပို့ကြည်ညိုရလေပေါ့ဟုတ်ကဲ့လားတိုင်းဆိုသမ်းမှာကောင်းမှုပြုတဲ့လူကမိမိကောင်းမှုဆင်ញံစဉ်းစားမိတိုင်းတွေးမိတိုင်းပီတိလှိုင်းတဲ့ရှက်တန်းရည်လီချမ်းမြေ့ကြည်ရတယ်တဲ့မကောင်းမှုတွေပြုတဲ့ပုဂ္ဂိုလ်ကြတော့မိမိပြုတဲ့မကောင်းမှုအကုသိုလ်တွေပြန်ပြီးမစဉ်းစားမိနိုင်ဘူးလားအဲ့ဒါလို့စဉ်းစားမိပြီဆိုရင်စိတ်ထဲဘယ်လိုနေမလဲငါဖြင့်မကောင်းမှုအကုသိုလ်တွေပဲပြုခဲ့မိတယ်ဒီအကုသိုလ်တွေကငါကိုဆိုးကျိုးဆင်းရဲကျိုးပွေးမှာသိကြတယ်မှားလိုက်လေခြင်းမှားလိုက်လေခြင်းနဲ့အဲ့ဒီအခါကျတော့မှစိတ်ထဲမှာပူပန်သောကတွေရောက်မနေဘူးလားအဲ့ဒီစိတ်ပူပန်သောကရောက်ရင်းနဲ့များကွယ်လွန်းသွားရင်နော်ဖြောင်းလို့တန်းလို့ပေါ့ဘယ်ကိုလဲဟုတ်ကဲ့လားตริฐาโหมะกาวมุล่ะกายสุสัมมาyou
ပေဘူးလားမှန်ပါပါဣဒာသောစတိပစ္ဆာသောစတိကတဘုံညောဥပယထသောစတိသောသောစတိသောဝိဟိညတိဒိဋ္ဌဝါကာမကိလေသမတ္တနောအဲ့ဒီဒေသနာတော်ကိုဘာသာပြန်ထားတာဟုတ်ကဲ့လားဣဒာသောစတိပစ္ဆာသောစတိကတဘုံညောအာကတပါပောဥပယထသောစတိသောသောစတိသောဝိဟိညတိဒိဋ္ဌဝါကာမကိလေသမတ္တနောအခဏအထက်ကကောင်းမှုကုသိုလ်နဲ့ပျော်လို့ကောင်းမှုကုသိုလ်ပဲပြုခဲ့တဲ့ပုဂ္ဂိုလ်ကတော့ဣဒံမောဒတိပစ္ဆာမောဒတိကတဘုံညောဥပယထမောဒတိသောမောဒတိသောပမောဒတိဒိဋ္ဌဝါကာမဝိသုဒ္ဓမတ္တနောအဲ့ဒါပါဠိပြန်ထားတာမကောင်းဘူးလားမှန်ပါဘူးဘာကောင်းတာလဲဟဲ့တရားကောင်းတာဟုတ်ကဲ့လားအဲ့ဒီတရားတော်ကပါဠိစကားလုံးအနေနဲ့လည်းကောင်းတာပဲဣဒံမောဒတိပစ္ဆာမောဒတိကတဘုံညောဥပယထမောဒတိသောမောဒတိသောပမောဒတိဒိဋ္ဌဝါကာမဝိသုဒ္ဓမတ္တနောဟိုကိုရေ73နှစ်သားတုန်းကတည့်ရတဲ့တရားစာလေအဲ့ဒါအဲ့ဒီကလေးကအဲ့ဒီဟာတက်ပြီကလေးကစိတ်ထဲမှာစိုးရဲနေတာသဘောကျအဲဒီဆောင်ဘုတ်ကလည်းအဲ့ဒီတုန်းကလည်းရေးတာပဲအဲ73နှစ်သားလောက်ရေးတာတော့မဟုတ်18နှစ်သားလောက်မှရေးတာဘဝသပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြောကောင်းသဘောနှင်းကောင်းပြုဆိုတာကာယကံကုသိုလ်ကောင်းပြောဆိုတာဝစီကံကုသိုလ်ကောင်းသဘောနှင်းဆိုတာမနောကံကုသိုလ်ကောင်းသဘောနှင်းကောင်းသဘောနှလုံးတစ်ဖြောင်းသုံး၍တစ်လုံးစင်ဖြူထိုသည့်သူကငါမူကောင်းမှုအစုစုကိုဆစ်ပြုခဲ့မိရတော်ပြီဟုမိမိပြုမူသန့်စင်ဖြူ၍ပြမြူမနှောဤသဘောကိုတွေးတော်မိတိုင်းပီတိလှိုင်းဖြင့်ရှက်တိုင်းရည်လီချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆက်တန်သာဆက်တွင်စိတ်လက်ကြည်သာယုတ်လန်းဖြား၍ချမ်းသာကောင်းညိုဒီရေတိုးသို့ဖွံ့ဖြိုးကြည်ကြဲပွင့်လန်းကြွယ်သည်ထဲဝယ်နတ်ထံစံဘူဒီဖွင့်ဖြိုးမဟုတ်ဘူးနော်ဖွင့်ဖြိုးဖာဥထုဝါဆွဲသေးတဲ့အောင်မြင့်ဖွင့်ဖွင့်ဆိုလို့ရှိရင်တော့ဖာဥထုဝါဆွဲငတ်တာအောင်မြင့်ရလိမ့်မယ်ကိုကကဖွင့်တာမဟုတ်ဘူးဖွင့်တာဟုတ်လားနော်ဒီတော့ကိုကုသိုလ်ပြုပြီးတော့ကိုကုသိုလ်ကိုသူတော်ဘာအမြဘေးဝေရတာလည်းပဲကုသိုလ်တိုးတယ်ပြောရတယ်သူတော်ဘာကုသိုလ်ပြုတော့တည်ပြီးတော့ဝမ်းမြဝမ်းသာသာဓုအနုမောဒနာခေါ်ရတာလေကုသိုလ်တို့သည်ပြောစရာကြီးပဲဒါကြောင့်မလို့ပဋိဒါနကုသိုလ်လည်းပြုရတယ်ပဋ္ဌာနုမောဒနာကုသိုလ်လည်းပြုရတယ်နားမလဲတဲ့လူတွေကတော့တချို့ကထင်ကြတယ်ဟေးအမျှဝေနေသာဓုခေါ်နေဆိုတာဒါအပို့တွေပါလို့ပို့လားဟာမဘူတာရုခွာရာကိုစိတ်ထဲမှာလှိုက်လိုက်လှိုက်လိုက်နေဖြစ်လာတာမဟုတ်ဘူးလားထို့သူပဲကိုပြုတဲ့ကုသိုလ်အများဝေရတော့ကိုလှိုက်လိုက်လှိုက်လိုက်နေဖြစ်ဘူးလားဖြစ်တယ်စိတ်လက်ကြည်သာယုတ်လန်းဖြာ၍ချမ်းသာကောင်းညိုဒီရေတိုးသောအဲ့လိုသွားတာပေါ့နာပဋိဒါနာပတ္တနုမောဒနာအဲဒီနေ့တော့တော်ညွမေတို့တော်စုစုဝင်းတို့ပြုတဲ့ကုသိုလ်တွေကမနည်းဘူးဆွမ်းရောကြောင်းရောမြေကြီးရောပစ္စည်းလေးပါးရောစုံနေတာပါပဲအဲ့လိုစုံစုံလင်းလင်းကုသိုလ်တွေ
ตารุขอยาลิปูပြီးတော့ဝမ်းသာစရာကောင်းလေပေါ့မဟုတ်လားဝမ်းသာဝမ်းသာစရာကောင်းနေဆိုတာကအကြောင်းအမျိုးမျိုးလေတကြောင်ကအေးသူတို့လှနိုင်ကြပါပြီတဲ့လှနိုင်ကြအောင်သူတို့မှရှိကြပါပြီတဲ့တော်လိုက်တာဟုတ်လားအေးနောက်တကြောင်ကရှိတဲ့အတိုင်းနဲ့သူတို့ဒါနစေရနာတွေနဲ့လှကြတန်းကြနိုင်ကြလှကြတန်းကြတဲ့ဒါနစေရနာတွေနဲ့ပြည့်စုံကြတယ်ဒါကြောင့်မို့လို့လည်းပဲသာသနာတော်မှာလည်းမပြည့်စုံတာတွေပြည့်စုံကုန်ကြတယ်အဲ့လိုအကြောင်းကြောင်းနေကြောင်းဝမ်းသာရတာမဟုတ်လားဒါကြောင့်ပဋိဒါနလည်းပြုရတယ်ပတ္တာနုမောဒနာလည်းပြုရတယ်ပဋိဒါနပြုတယ်ဆိုတာဘာတော့မိမိပြုတဲ့ကုသိုလ်ကိုအမျှဝေရတယ်ပတ္တာနုမောဒနာပြုတယ်ဆိုတာဟုတ်ကဲ့လားပဋိဒါနပတ္တာနုမောဒနာဒါဖြင့်အဲ့ဒီကုသိုလ်နှစ်ခုဒီနေ့ပြုရလားသိကြလားသိကြပါဘူး။နောက်ဓမ္မသဝနာသူတော်ကောင်းတရားနာကြခြင်းနဲ့နာရဲ့လားနာပါဘူး။ဘယ်တော့ကနာဟုတ်ကလားဒါသူတော်ကောင်းတရားလားနာပါဘူး။ဘာလို့သူတော်ကောင်းတရားလို့ပြောနိုင်လဲဟမ်ကုသိုလ်တရားပွားကုသိုလ်ပွားစေတဲ့တရားဆိုလို့ရှိရင်သူတော်ကောင်းတရားမဟုတ်လားအကုသိုလ်ပွားစေတဲ့တရားဆိုရင်တော့မသူတော်တရားပေါ့ဟုတ်တယ်မဟုတ်လားအဲ့တော့အခုဒီတရားကကုသိုလ်ပွားစေသလားပွားပါဘူးဗျာဘာကုသိုလ်တွေပွားတော့ဒါနပြုခြင်းနဲ့ကုသိုလ်တွေလည်းပွားလာတယ်သီလဆောက်တည်ခြင်းနဲ့ကုသိုလ်တွေလည်းပွားလာတယ်ဘာဝနာအားထုတ်ခြင်းနဲ့ကုသိုလ်တွေလည်းပွားလာတယ်။ဒါကြောင့်မလို့ဒီတရားဟာသူတော်ကောင်းတရားမသိကြဘူးလား။သိကြပါဘူး။ပဋ္ဌမ။ဒါဖြင့်မတော်တဆညညများဟို TV ဖွင့်ပြီလို့ရေဒီယိုဖွင့်ပြီလို့သွားပြီးကြားရတဲ့တရားတွေကြတော့မဖွင့်ဘူးလား။ဟုတ်လား။မသိပါဘူးရောင်းပြီးမြဖွင့်မိတဲ့အခါဖွင့်မိမလားလဲရောင်းကိုမဖွင့်မိဘူးပေါ့အော်ဒါကြောင့်လေဟိုတခါကြီးတယောက်ကပြောတာလေဟိုအမင်းကခုံဆင်းသွားတဲ့တခါကြီးတယောက်ကပြောတာလေအဲ့ဒါ TV ကတဲ့ဥတန်းရွှေတယောက်ပဲကြည့်တာတဲ့တခြားလူကြည့်တာမဟုတ်ဘူးတဲ့ဟိုခုံဆင်းသွားတဲ့တခါကြီးကပြောတာလေဘသူတဲ့တော့ဘုံကြီးတူလေဘိုလ်ချုပ်စော်ထွန်းလေသူပြောသွားတာ TV ကတဲ့ပြည်သူပြည်သားကကြည့်ကြတာမဟုတ်ဘူးတဲ့ဥသံရွှေတယောက်ပဲကြည့်တာတဲ့အဲပြည်သူပြည်သားကဘယ်အခါမှကြည့်တယ်လဲဆိုလို့ရှိရင်တရုတ်တိုင်းတို့ကြံချောင်းတို့အဲ့ခါကျမှကြည့်တာအဲ့လားသူကအဲ့လိုပြောသွားတယ်မလေးမှန်လိုက်တာနော်သူတို့ဘုံကြီးတဲ့ဒီတယောက်ပဲမှန်တာပြောတယ်ဒီတရားပဲမှန်တယ်ပြောတာဒါကြောင့်မလို့မဖွင့်ဘူးဆိုတာယုံပါတယ်နော်ဖွင့်ရင်တော့ကုသိုလ်ပွားမလားကုသိုလ်မပွားရင်တော့အဲ့ဒီတရားသူတော်ကောင်းတရားလို့ခေါ်နိုင်မှာမလားဩဒါတော့ပိုင်ပိုင်ခြားခြားသိတယ်ဆိုမနေတော့ဘူးနော်ဒါကြောင့်ဓမ္မသဝနာသူတော်ကောင်းတရားနာကြခြင်းတဲ့သူတော်ကောင်းတရားဆိုတာနာလို့ရှိရင်စိတ်တည်ငြိမ်ရတယ်အေးချမ်းရတယ်ဒီအကျိုးချက်ချင်းရရတာမဟုတ်လားကာလေနာဓမ္မသဝနာအတိပညာသရာတုဘွာအကျိုးများ၍ယုံမှပယ်ရှင်းပြန်လွင်ကင်းလျက်ပူခြင်းထွေတွေငြိမ်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်နာကြားရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်ဓာလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏အဲ့ဒီထဲမှာ
တလုံးချင်းတလုံးချင်းစဉ်းစားကြည့်ပေါ့ကာလိနာဓမ္မတဝနံအသိပညာသရတိုးဘွာအသိပညာလည်းတိုးစေတယ်သရတရားလည်းတိုးစေတယ်ဟုတ်ကဲ့လားအသိပညာသရတိုးဘွာအကျိုးများ၍ယုံမှပယ်ရှင်ပြန့်လွင်ကင်းလျက်ပူခြင်းထွေထွေငြိမ့်အေးစေသည်ဒေသနာတတရားမြတ်ကိုအပူမှန်သည်။ငြိမ့်အေးစေတယ်။လျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားတရေနာကြရခြင်းသည်လေ။ဩဒမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာကြည်ဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဟုတ်ကဲ့လားဆိုစမ်းပเจตนาตรอกองเตยนาจาจินဟုတ်ကဲ့လားမကြာဘူးညာတရားများနာကြာရပေသည်ကြာဘူးပြည်သာထလို့နာသေချာရှင်းမေသည်ယုံမှားကင်းกว่าอยู่ဖြောင်းစွာစိတ်မှာကြည်လင်သည်တရားနာကကျုံငါဝမုတ်ချရပေသည်ရတယ်မဟုတ်လားဟမ်မရဘူးလားဩကဲဒါပြင်ကဲဆိုမရနဲ့ချပေးလိုက်မနော်အတုတံသူနာသူတုတံပရိယောဓာပေတိကင်ခာဝိနောဒေတိဒိဋ္ဌိံဥဇဂရောတိစိတ်တံပတာရေတိတဲ့မကြာဘူးညာတရားများนาจายะเบทีมะจาบุญญาตะยามะนาจายะเบทีကြာကြာဘူးပြည်တာထလုံနာသေချာရှင်းမေသည်ယုံမှကင်းกว่าอยู่ဖြောင့်စွာစိတ်မှကြည်လင်သည်ယုံမှကင်းกว่า
ယူဖြောင့်စွာစိတ်မှာကြည်လင်သည်တရားနာကကျိုးငါဝမုတ်ချရပေသည်တရားနာကကျိုးငါဝမုတ်ချရပေသည်ကြာဘူးညာเจตนากุตุไม่ก้าวมุล่ะธรรมตนากุตุธรรมเจตนากุตุ2မျိုးတော့အဲ့ဒါလို့တရားလဲနာတယ်တရားလဲဟောတယ်ဆိုတော့ဒိဋ္ဌိစုကာမအယူဝါဒဖြောင့်ပြီပေါ့ไกအခုပိုဖြောင့်မပါဘူးလားတန်လို့မြတ်စွာဘုရားရဲ့တရားမှာတကယ်တရားစစ်တရားမှန်ချမ်းသာကိုမုတ်ချပေးတတ်တယ်အခုရောနောင်ပါအခါမွေချမ်းသာပြည့်တတ်တဲ့တရားဆိုတာစိတ်ထဲမှာပူယုံကြည်သွားပူဖြောင့်မသွားဘူးလားဖြောင့်သွားတယ်ကဲဒါဖြင့်ဒီကနေ့ပုံညက်ကရိယာဝတ္ထု10ပါးတည်းကဘယ်နှပါးပြုတော့10ပါးလုံးပြုသည်ဟုတ်တယ်မလားသိကြတယ်နော်အဲ့ဒီပုံညက်ကရိယာဝတ္ထု10ပါးအကြောင်းညင်ညွတ်တယ်လို့မလဲရမလာရအောင်အကြောင်းညင်ညွတ်တဲ့အတိုင်းအခွင့်သာတဲ့အတိုင်းပြုစုစည်းဘူးနိုင်ကြသဖြင့်ဆင်းရဲခတ်သိမ်းချုပ်ပြတ်ငြိမ်း၍ဇတ်သိမ်းရမှအိနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ။